ာပိုင်းတော့လိမ့်တက်လာပါပြီ။နည်းနည်းပေါ့နော်။ဟိုမိတ်ကပ်ပညာရှင်လူတော့မဟုတ်ဘူးပေါ့နော်။ကိုယ့်ရဲ့လိုအပ်မယ်လို့ထင်တဲ့နေရာလေးတော့ဖြည့်တက်လာပါပြီဟုတ်။ညီမမိတ်ကပ်ကိုဒီလိုမျိုးပွဲလန်းတပင်တွေသွားလို့ရှိရင်တော့ကွက်ကိုပဲလိမ့်ဖြစ်တာများပါတယ်။တခါတလေ TV မှာလွှင့်မဲ့ show ပွဲတွေတို့ပြီးလို့ရှိရင်မဂဇင်းရိုက်တာတို့ photo shooting တွေပေါ့နော်။အဲ့ခါကျမှဟိုမိတ်ကပ်ဆရာတွေနဲ့ပြင်ပါတယ်။အခုလက်တော်ကတော့ညီမကွက်ကိုပဲပြင်ပြနေပါတယ်။ကွက်ကို show ပွဲတွေမှာသွားလို့ရှိရင်ကွက်ကိုပြင်ပါတယ်။မိတ်ကပ်ကိုအရင်တော့အဆီမလိမ့်တတ်ဘူးလို့မှစေတန်းအောင်ပြီးတော့မှဒီနည်းနည်းပါးပါးလာကြလာစိတ်ကရှိတော့ဗောနော်အဲ့လိုမျိုးဆိုတာဒီမိတ်ကပ်ပညာကိုဟိုအရင်ကြီးတော့စီမတက်ဘူးဒါမဲ့လို့အမရဲ့အရှိမတင်ပေးရယ်ဘလို့ပြင်ဘလို့ပြင်စီမိတ်ကပ်အရင်ကြီးမပြင်တတ်ဘူးဗောဒါမဲ့နောက်ပိုင်းမှာတော့ကိုယ့်ဘက်ကိုလေ့လာရင်တော့အဲတီချာလေးတော့ပြင်ပြသွားတယ်ပြင်လို့အကောင်းဆုံးနေရာကတော့လေရင်ခွင်းလောက်ရှိရအမရဲ့မျက်ရည်ကြီးဗောဒါမဲ့အမအဲ့ဒါကိုမပြင်ပါဘူးပြင်လိုက်ရင်ပိုပြီးပြူးပြူးပြဲပြဲဖြစ်တယ်လို့ခံစားရတယ်ဗောနော်ဒါမဲ့မိတ်ကပ်ဆရာတွေရဲ့ပြောကြားချက်အရဆိုတော့အမမျက်လုံးပြင်ရတာအဆင်ပြေလို့ပြောတယ်ตามันบ่เนาะ natural ဖြစ်မဲ့ပုံစံမျိုးလေးပေါ့เนาะပုံမှန်ထသွားထလာပုံစံမျိုးလိမ့်လိုက်တယ်ဟိုလူတယောက်မှာနှာခမ်းနေလေးကနည်းနည်းလင်းနေလို့ရှိရင်မျက်နှာတစ်ခုလုံးလင်းသွားရလို့ထင်တယ်လို့ကြောင့်မလို့အကျန်တဲ့ဟာတွေအမတွေ့တွေ့ထူးထူးမပြင်တော့ဘဲနဲ့နှာခမ်းနေကိုနှာခမ်းနေလာခဏခဏကွာလူရှိရင်ထုတ်ဆိုးနေရလဲပဲများရလို့ခံစားရရလीအဲ့တော့အမဟိုတော်ရုံနဲ့မပြတ်နိုင်တဲ့အရာမျိုးလေးကိုတစ်ခါဆိုးထားလိုက်တယ်ပေါ့เนาะအဲ့လိုမျိုးပါပဲနှချက်တဲ့နှာခေါင်းနာတဲ့အဲနည်းနည်းလေးဖော်တာကြိုက်တယ်အဲ့လောက်ပါပဲပြီးတော့မျက်ခုံးပေါ့နော်မျက်ခုံးနဲ့နှာတယ်နဲ့ပေါ့နော်အဲ့ဒါလောက်လေးပါပဲမျက်လုံးကတော့အရင်ကြီးပြင်ကိုကမပြင်တက်လို့ရှိရင်တမျိုးဖြစ်သွားမှာဆိုတော့အဲ့လိုမျိုးဟိုပြင်ပြလို့ရှိလို့ရှိရင်လည်း cute ပုံစံလေးပဲပို့ပြီးတော့များပါတယ်သိရမျက်လုံးပေါ့နော်မျက်လုံးအဓိကလူတယောက်မှာ makeup ပြင်မျက်လုံးကအဓိကလိုအပ်တယ်မျက်လုံးကိုအဓိကထားပြီးပြင်ပါတယ်ဟုတ်ထိုးတယ် lotion လိမ့်နေတလောက်ပါပဲမဟုတ်ဆိုတော့လည်းအချိန်ကလည်းအများကြီးသိမ့်မပေးနိုင်ဆိုတော့လေညီမအသားနဲ့ allergic ထားတက်တယ်ပြီးတော့ sensitive ဖြစ်တယ်အဲ့တို့ကြောင့်ဟို skin care ရွေးရတာတော့ကိုယ့်အတွက်နည်းနည်းတော့အဆင်မပြေဘူးပေါ့အဲ့လိုမျိုးအခုအချိန်ကတော့နည်းနည်းဟိုလူးတည်နေတယ်ဒီလိုပဲကိုယ်နဲ့တဲ့ဟာလေးအခုလည်းတော့တဲ့တဲ့ဟာလေးပဲပေါ့နော်အဲ့လိုမျိုးလေးသုံးပြစ်တယ်တခါလေရောဟို night cream တို့ဘာလို့လိမ့်ပြောအိပ်ပါလဲဟုတ်အသားရေထိမ့်သိမ့်တာပေါ့နော်အသားရေထိမ့်သိမ့်တာဟိုပို့ပြီးတော့လုပ်ဖြစ်တယ်နောက်ပြီးတော့ skin care ကဒီပုံမှန်အဒေးခရင်နိုင်ခရင်လိမ့်တာတို့ဒီ lotion လိမ့်တာတို့ toner လိမ့်တာအဲ့ဒါလေးနောက်ပြီးတော့ makeup remover နဲ့ဖြစ်တာလေးအဲ့လိုမျိုးလေးနောက်ပြီးတော့ sunblock လိမ့်တာလေးလို့ဖြစ်တယ်ဟုတ်sensitive ဖြစ်တဲ့အသားထဲမှာပါတဲ့အတွက်ကြောင့်မလို့ဘောနော်အဓိကအလိုဝက်ချန်ထွက်တာမျိုးတို့ဘာလို့ကိုကအမြဲတမ်းလဲလေဒီရေဒီကပြောင်းနေတာဆိုတော့အဲ့ဒါလေးကိုအဓိကထားပြီးတော့ဟိုရွေးချယ်ဖြစ်ပါတယ်ကိုကအစီပြတ်တဲ့အသားရေဆိုအစီထိန်းနိုင်တဲ့အရာမျိုးဘောနော်ဝက်ချန်တွေပါပြန်ပြီးမကန်ထွက်နိုင်တဲ့အရာမျိုးတော့ဟိုကိုကတော့ရွေးချယ်တာပဲဒါပေမဲ့လေကိုကဘလောက်ရွေးရွေးပါရာသီဥတုအပြောင်းလဲတဘာဝအခြေအနေရပြောင်းလဲသွားတယ်ခန္ဓာကိုယ်ပြောင်းလဲမှုနဲ့ဆိုတော့လည်းဖြစ်တာတော့လည်းဖြစ်တာပါပဲအလားပင်ပစ္စည်းရတော့ညီမဟိုထူးကြကြတော့မဟုတ်ဘူးဟိုဒီလိုပဲပါနီလိုပါတော့ဆိုရင် MAC ဘက်ကတုံးတယ် MAC ကဒီဟို natural အတိုင်းလေးဖြစ်လို့အဲအဲ့လိုမျိုးတုံးတယ်ပြီးလို့ရှိရင်အောက်ခံ makeup အနေနဲ့က NARS ကိုတုံးတယ်အာပြီးလို့ရှိရင်တခြားဟာတွေကဒီမျက်ခုံးဆွဲတဲ့ဥစ္စာဆိုရင် Maybelline ပေါ့နော်အဲ့လိုမျိုးပစ္စည်းတွေကတော့မတူဘူးပေါ့တခုနဲ့တခုမတူနဲ့ချက်အဲ့လိုကြိုက်တာလေးတွေဆွတ်ဆွတ်ထုတ်ပြီးတုံးပြစ်တာများပါတယ်အရင်ကြိုက်တာဒီဝါသနာပါတာဒီနှက်ခမ်းနေပေါ့နော်နှက်ခမ်းနေဝါသနာပါရဲ့နောက်ပြီးတော့အိုင်ရှယ်ဒိုးအိုင်ရှယ်ဒိုးလေးဝါသနာပါရဲ့ပေါ့နော်အဲ့ဒါလေးဝယ်ပစ်တယ်နောက်ပြီးတော့ဒီ skin care ဘက်မှာ skin care ဘက်မှာဆိုတော့မျက်နှာပေါ့နော်မျက်နှာလည်းပတ်သက်ပြီးတော့လုပ်ဖြစ်တယ်ဟုတ်ပြင်ပစ္စည်းထဲမှာဆိုလို့ရှိရင်တော့နှာခမ်းနေ two way အဲ့နှစ်ခုကမပါမှာဖြစ်ပါဟုတ်မိန်းကလေးဆိုတော့အပြင်သွားရင်မပါမှာဖြစ်အရာဆိုရင် B ပါရမယ်ပြီးလို့ရှိရင်အပေါ်က makeup ပေါ့နော်အဲ့ဒါလေးပါရမယ်ပြီးနှာခမ်းနေပါရမယ်ပေါ့အဲ့ဒီသုံးခုကတော့လည်းချက်ဘယ်သွားအခုအပြင် shooting သွားလဲပါတယ်ပြီးလို့ရှိရင် mouth သွားစားလဲပါတယ်အဲ့ဒီသုံးခုကတော့အများနဲ့ယူသွားဖြစ်တယ်အကုန်လုံးတော့လိုအပ်တယ်ပေါ့နော်ဒါပေမဲ့ဒီပေါင်နာပေါ့နော် cake လေးနေနောက်ပြီးတော့နှာခမ်းနေနောက်ပြီးတော့ပါနေပေါ့နော်အဲ့လေးကတော့ sweet up ပါမရှိမဖြစ်လို့ရတယ်နောက်ပြီးတော့မျက်ခုံးဝေးဆွဲတယ်ပေါ့နော်အဲ့လေးပေါ့